တရုတ်ပါလီမန်ဟာသမ္မတရှီကျင်းပင်ကိုဒုတိယသက်တမ်းဆက်လက်ထမ်းဆောင်မှုမတ်လ18ရက်နေ့ကတညီတညွတ်ထဲအနေနဲ့ပြီးသမ္မတရှီရဲ့ညာလက်ယုံဖြစ်သူကိုလည်းဒုသမ္မတအဖြစ်ယာတုတုံးမြင့်ခန့်အပ်ခဲ့တယ်လို့သိရပါတယ်။ဒါဟာသမ္မတရှီကျင်းပင်ရဲ့အဓိကမဟာမိတ်ဖြစ်သူကိုဩဇာအာဏာပုံမှုခိုင်မာစေခဲ့ပြီးအမေရိကန်ရဲ့ကုန်သွယ်ရေးဆိုင်ရာချိန်ချောက်မှုတွေကိုကင်တွယ်ဖြေရှင်းမှုအတွက်လည်းတာဝန်ပေးအပ်ခဲ့တယ်လို့သိရပါတယ်။ကွန်မြူနစ်ပါတီကထိန်းချုပ်ထားတဲ့လက်ညှိုးထောင်ခေါင်းငိတ်ဥပဒေပြုလွတ်တော်ကသမရရှိကိုထပ်မံရွေးကောက်တင်မြှောက်မှုဟာယာနှုံးပြည့်တည်ကြနေတဲ့အခြေအနေတရက်ဖြစ်ပေမဲ့အကျင့်ပြတ်ခြားစားမှုတိုက်ဖျက်ရေးအကြီးအကဲဟောင်းဝမ်ဂျီရှန်အနေနဲ့သမရရှိရဲ့လက်ထောက်ဖြစ်လာခြင်းရှိမရှိကိုတော့အားလုံးကစိတ်ဝင်စားနေကြတာပဲဖြစ်ပါတယ်။တရုတ်အမျိုးသားပြည်သူကွန်ဂရက်ရဲ့နှစ်ပတ်လည်အစည်းအဝေးအတွင်းသမ္မတရှီကျင်းပင်အပေါ်မူလအနှင်းထားတဲ့အခွင့်အာဏာကိုလည်းအကြီးအကျယ်ထပ်မံတိုးမြှင့်ပေးခဲ့သလိုသမ္မတနဲ့ဒုသမ္မတကို၅နှစ်သက်တမ်း၂ကြိမ်ထပ်ပို့ပြီးထမ်းဆောင်ခွင့်မပြုဖို့ကန့်သတ်ထားမှုကိုလည်းပယ်ဖျက်ပေးခဲ့တာဖြစ်ပါတယ်။သမ္မတရှီကျင်းပင်ဟာသမ္မတယာဒူးနဲ့ဗဟိုစစ်ကော်မရှင်ဥက္ကဋ္ဌယာဒူးတွေအတွက်ထောက်ခံပေး1,980လုံးကိုရရှိခဲ့ပြီးနောက်မှာတောင်းတောင်းဖြတ်ဖြတ်ဩဘာပေးခြင်းကိုခံခဲ့ရတယ်လို့သိရပါတယ်။ပြီးခဲ့တဲ့2013ခုနှစ်ကတော့သမရရှိဟာထောက်ခံမဲ1952မဲရရှိခဲ့ပြီးကန့်ကွက်မဲ1မဲနဲ့ကြားနေမဲ3မဲရရှိခဲ့တာကြောင့်ထောက်ခံမဲ 96.8 နှစ်ရာခိုင်နှုန်းရရှိခဲ့တာဖြစ်ပါတယ်။ဒါအပြင်ဝမ်ကိုဒုသမရအဖြစ်တင်မြှောက်ရမှာလဲကိုယ်စားလှယ်တဦးကသာကန့်ကွက်မဲပေးခဲ့ပြီးထောက်ခံမဲစုစုပေါင်း1969မဲရရှိခဲ့တယ်လို့သိရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုတွေရဲ့တစိုက်တေသအဖြစ်ရှီနဲ့ဝမ်တို့ဟာတရုတ်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုတစ္ဆာခံကြောင်းကတိပြုပြီးပထမဆုံးအကြိမ်အဖြစ်ကျန်းတစ္ဆာချိန်ဆိုခဲ့ရလို့လည်းသိရပါတယ်။သမရရှီချင်းပင်ကတရုတ်ပြည်သူသမရနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုတစ္ဆာခံကြောင်းနဲ့ချမ်းသာကြွယ်ဝပြီးဂုဏ်သိက္ခာကြီးမြတ်တဲ့အင်အားတောင့်တင်းတဲ့ဒီမိုကရက်တစ်နိုင်ငံတော်တရက်ထူထောင်သွားဖို့အစွမ်းကုန်ကြိုးပမ်းသွားမှာဖြစ်ကြောင်းကတိပြုပြောကြားခဲ့တယ်လို့သိရပါတယ်။ဝမ်ကိုဒုတိယသမ္မတအဖြစ်တင်မြှောက်မှုကြောင့်သမ္မတရှီကျင်းပင်ဟာလေးစားအားကိုးရတဲ့မဟာမိတ်တအုပ်ကိုသူ့ရဲ့နှဘေးမှာဆက်လက်ထားရှိနိုင်တော့မှာလည်းဖြစ်ပါတယ်။အသက်69နှစ်အရွယ်ဝမ်ဟာကွန်မြူနစ်ပါတီရဲ့အုပ်ချုပ်ရေးကောင်စီကနေတရားဝင်မဟုတ်တဲ့စည်းမျဉ်းတွေအရပြီးခဲ့တဲ့အောက်တိုဘာလအတွင်းမှာယာဒူးကနေနှုတ်ထွက်ခဲ့တာပဲဖြစ်ပါတယ်။ဝမ်ဟာသမ္မတရှီကျင်းပင်ရဲ့အကျင့်ပြတ်ခြားစားမှုတိုက်ဖျက်ရေးလုပ်ငန်းစဉ်မှာအဓိကအခန်းကဏ္ဍကနေပါဝင်ခဲ့သူဖြစ်သလိုကွန်မြူနစ်ပါတီစီကံထိန်းသိမ်းရေးဗဟိုကော်မတီရဲ့အကြီးအကဲအဖြစ်ပါတာဝန်ယူခဲ့ပြီးပြီးခဲ့တဲ့9နှစ်တာကာလအတွင်းယာဒူးနိုင်ကေတာတွေကနေဒီသန္တရကောင်းဆောင်တွေနဲ့ဗိုလ်ချုပ်ကြီးအဆင့်ရှိသူတွေပါအပါအဝင်အရာရှိပေါင်း 1.5 သန်းကိုပြည်တံချမှတ်ခဲ့တယ်လို့သိရပါတယ်။